ခုရောက်ရှိနေကြတာတော့မခွေးတရားရဲ့ထိတ်ကခွေးမတက်တောင်ဆိုတဲ့နေရာပါပဲပြောချင်တာဒီဖျားရဲ့နေရာမှာဒီပစ္စည်းတွေဒီဖျားတွေရှိပါတယ်ဘာမဲဆိုသူတို့ကောင်းလို့သိစီဖို့ဇံဘောရကွေဆရာတော့ဒီတော့မှာကြည့်တော့အတ္တတွေပစ္စည်းနဲ့အတူဒီခွေးမတက်တောင်ဆိုတဲ့အများခေါ်ကြရမယ်ဒီကတောင်းဝန်ယူနေတဲ့ချိမတက်တောင်ဆိုတဲ့ဆရာတော်ကလည်းတခါကရှိခဲ့ဦးတယ်ဒီဆရာတော်ဥတ္တဇာနန္ဒာတဲ့ချိမတက်တောင်ဆရာတော်ဆိုပြီးတော့1987ဆိုတော့10နှစ်ကျော်လောက်ရှိပြီအဲအခု2009 2010 ဆို2020 23 12နှစ်လောက်ရှိဒါလေးကိုသိအောင်လို့ဦးဇင်းအမတ်တရခုလောဆယ်တော့ဦးဇင်းတို့ရဲ့မိတ်ဆွေကိုတော့တပါးနေနေပါတယ်ဒါကြောင့်ဒါလေးကိုဦးဇင်းကလာရောက်ပြီးတော့အမှတ်တမ်းတင်ရင်ဦးဇင်းလေးနဲ့ပြောစင်တာလေးပြောဖို့ဦးဇင်းရောက်ရှိနေတာဖြစ်ပါတယ်မမိတ်ဆွေတွေကိုအရင်ကအတင်ပြဘူးတဲ့ဒီမယားဟာနေကျင်စရာလေးတွေဖြစ်တယ်လို့ဒီထဲမှာအလွန်အောင်းအဝယ်ကောင်းတဲ့လက်ရောင်နဲ့ဟောအခုစဉ်ချီတော့တင်ရမယ်ဒီမှာဆေးအောင်လုံးချဲပြီးတော့ဒီထဲမှာဆေးပြာသုံးသူဖြစ်နေဒီမှာအထက်မှာရှေ့နိုင်ငံဆေးပကြီးရှိတဲ့နေရာပါပဲ။ဒါကြောင့်ဦးဇင်းဘုရားကိုဆရာတော်ဒီနေရာကိုရောက်ရင်အမြဲတမ်းတင်ပြလေးရှိပါတယ်။ခေါင်းမလွတ်လောက်အောင်နေနေတဲ့နေရာလဲမှာဒီနေရာကနေပြီးထဲထဲဝင်ကြည့်ကြတာပေါ့။ဒီမှာကြီးစင်းတို့လေးရှိတယ်။ဒါတော့ရှေ့အောင်လက်ရည်ဖြစ်တဲ့လေရည်ရည်တင်ပြမှုတယ်ပြောချင်တာကအုတ်ဒီကိုကြည့်အကြီးကြီးတယ်ဒီမှာသူကနာဆူကြီးအပြေဝါကြံနေတယ်အောက်မှာတော့မသိတဲ့သူတွေစီးနေစုအကြီးကားနေတယ်သူဒီရကြည့်လိုက်မြင်နေရတဲ့မြင်ငွေကလွန်လာတယ်ဓမ္မပစ္စည်းတွေတင်ပြခြင်းနဲ့ဒီခွေးမက်တောင်မှာရှိတဲ့အကြောင်းလေးတွေကိုဘယ်လိုဖြစ်ခဲ့တယ်ဘာသမိုင်းဆိုတော့ကိုယ်လောလည်းဒီမှာတရင်တုံးနေတဲ့ဆရာတော်လေးနဲ့ဦးဇင်းကိုဆွေးနွေးပြီးမှာတရားမပတ်ကြည့်မဲ့ဆိုရင်တောင်းနဲ့အတူလှုပ်လှုပ်နေတဲ့သာနာတောင်းဝန်မျိုးတန်ခါရီဟာရတဲ့နေရာမှာရတော့တောင်းဝန်ယူပြီးတော့လူရှင်နေရှိရှိဩဒီမှာကျတော့ခွေးမနဲ့ရက်တောင်းဆိုပြီးဖြစ်တယ်တရားတုံးစုမလာပြည်ရန်လို့ထားပြန်ဒါကြောင့်ခွေးမတက်တောင်းခွေးမနဲ့တောင်းခွေးမနာခွေးမနဲ့ရက်တောင်ဆိုပြီးတော့ရှိနေတယ်။ဘာပြောပြောဒီချင်းစင်းလို့လည်းနေတူတမုရှိတဲ့ဖရာဇောင်းနန်းနဲ့ဖြစ်စီနေလို့အားလုံးတည်ဖို့တင်ပြပြပါမယ်။နေစင်းမင်းကြီးရှိတဲ့အထယ်ဖရာထွက်လာရင်နောက်ထပ်ဖရာနဲ့စုကိုမြင်ရမယ်။ဒီမှာတော့အလူရှင်တွေလူထားတဲ့အနေအားလေးကြီးအကုန်လုံးတောင်ပေါ်ဒေသဖြစ်တဲ့အတိုင်းဒီမှာအမြင့်ဆုံးတောင်လို့ပြောရမှာပါ။ဓမ္မမင်းကြီးတည်ဖို့ဒီလိုပဲဒီရန်မှာနတ်စင်ဒီပန်းနေနဲ့ယုံကြည်ရမင်းမလို့ဖို့လဲနေရာလေးလာပြီးတော့ရှာထားကြတယ်ရိုးစင်လုံးနေရာလေးဆိုမှမြင်တွေ့ရအတိုင်းဒီမှာနိုင်ရန်နေလောက်ထားတယ်ဒါကတော့ရှင်သည်ဒီမြောက်လက်မြောက်ကဲဒီမှာတော့ရောင်းဆုံးဟမ်စီဆူရဟာလေးလူရှင်နေလဲဒီမှာလာပြီးတော့ကုသိုလ်တွေယူထားတယ်ဒါတော့ရဏမြေထဲမှာလို့ပြောမှာဖြစ်ပါတယ်မကွေတရားကြီးနဲ့အတူဒီဘဝအလုံးအမြင်ပြုရမှာဖြစ်ပါတယ်။တော့ပြုံးဥပြုံးတော်ကြီးမိသားစုကောင်းမှုတဲ့။ကဲအလူရှင်ကြီးရဲ့ဒါတော့ဦးစာကြီးဖြတ်ထားပဲခေါင်းလောင်းမလာလား။အဲ။ဒါမိုင်လုံးခေါင်းလောင်းကြီး။အဲ။ဟေးအလုံးဘုမြင်တွေ့ရတဲ့အတိုင်းမှာဒီမှာပကြီးကားတစ်ချက်လို့လာနေတယ်။အဲ့လိုတီးရတဲ့ဒီလိုအဲ့လိုကဲမြင်တွေ့ရတဲ့အောင်းမလန့်ကြည့်လိုက်ဒါမကွေးတရာကြီးနဲ့ဥတိုက်ပါလား။ညာမြေကန်းကြီးကညာမြေဟိုးမှာမကွေးမြတ်တလုံးဖျောက်အောင်မြင်တွေ့ရမှာဖြစ်ပါတယ်။ဒါမကွေးမြတ်တလုံးအခုဦးစင်းတပြမှာဒီမှာရောက်နေတဲ့ဆရာောင်းနဲ့ဦးစင်းမတ္တရာဆွေးနွေးတော့ပါမယ်။နန်းကဝါဆိုတာအော်ဟိုမှာရောပါဒီကန်ကြီးတွေနဲ့အတူဒီမှာဒါရန်နေနေလောင်ကန်ကြီးရှိတော့လုတ်ခဲ့ရတယ်အခုခက်တော့ဘယ်လိုလဲမသိဘူးရေးကြီးကမကွေးတရာကြီးရတော့အဓိကက
高明，今年俺那边今年俺龙湾农民的来新年了，不是农民来送礼金嘞。哎，不六十不六的嘛，你参与不六六的来送礼，不是农民来送礼我讲点的心。我把高粱没有没有一包，我明年是个来的。那个我，稍微吃完米嘛，那个我当来都不用新年。家里有人今年来点点米吧嘞，起码了。有出了的嘞，挺厉害的。哎，什么本儿？亲自的本儿呢？亲自。哎，把嘞，亲自也把出家就写了。出家就写。哦呀，嗯。啊，你讲说，他讲你没读。哦哦。哎，这边签嘞，这边签非常差。嗯。没读，啊，怕讲嘞。这不，那路路的就是没压力，你在那骑牛的骑开的。你那个不用上班了，你要干了。哦，我不干车了，我干农车了，我干包揽车了。开车了。哦，开家务你那么多，你不打扰。老年，这个年嘛过过来。高马威，我是他面对啊，见面我是也别来批判的。他讲我是那打扰，起码这样子，别来别扰的嘛嘞。哦。这个不这样子，这个我这个在哪嘞？批，啊，批路线嘛，在哪个批？哪批到了？啊，古东啊，古东啊，古东啊，我是路遥那哎，为了那他妈的人都骂嘞，他说他妈没水地啊，骂的呀，也便宜，我说那不是来水米多啊不？我骂嘞，中午来我楼下了。哦，嗯嗯。你跟那个他妈面对也太麻烦，搞麻烦，他妈没水地，老天家呢，我说是来天家到啊。今天嘛，你的古说大力的厂也掐他嘞，这玩意儿，我为了啥事嘞？我一年不能啥，没不能好了，我咋没不能啊？哦，你妈说下了一，哎，在你那不能好了，他说我一年不能差了不过，哎，我只有为他，都老了为他了，肯定另外一个方式。哦，不会嘛都？不会。哦，该搞嘛比他了，我脑子下了。人都是面的新年年呢，也今年的破了，家里有艰难一点家业，如果偏上江上，他妈的送来看不上，我一抓我来看，他妈的这个地步，我在今年个点标比了吧，他的看那比的看那点标，我得等我在那边来来，没等你点来点标完了，麻烦哄，阿龙前面那边比个，一面前那是吧，我在那啥点不了，顺便家里的啥点了不。下周又到我多呀，下了乌拉拉高木树的菜木林来住，年底啊，咱一干里的楼查了嘛，大里的嘞，蛮干嘛嘞？是没得钱，你是人面了啊？阿龙点标五百，我先上给你了。对，我先让啊哈哈，你也不你也压一点。不，你妈了，是没的。是你过的吧？哎，看啥子？培养你不晓得，阿拉里没读书的。你看那些人，他们出身嘛，包括老的，不务实的，
စိတ်ကစားလို့သူတို့ရဲ့လက်ရည်လေးပြောနေမှမှားပါဘူးဒါပေမဲ့ရှင်မရှင်တော်ဖျားလေးဒီအယောင်တော်လေးကိုပွင့်ပြီးတော့အယောင်ဆူတော့ပေါ့နောက်ကြတော့မဟုတ်မှတည်းဒီမှာဒီမှာရောက်ကြတော့ပေါ့ဒီမှာလာပြီးအေးရှင်းဒီကြားထဲရမြင်ပြီဒီနေ့လေးထိုင်တော့ကောင်းမယ်ရှင်မဖျားရှုကလေးနဲ့တူလေအဲ့လိုက်ထိုင်ပြောကြတာပေါ့မင်္ဂလာပါဦးဇင်ဗုဒ္ဓကိုရင်ဆရာတော်အခုဆိုရင်ခွေးမတက်တောင်ဆရာတော်ဖြစ်နေတဲ့ဦးဝီလာသားနဲ့ပြန်ဆွေးနွေးတော့မှာပါတခြားတော့မဟုတ်ပါဘူးဦးဝီလာသားဆိုတော့ဦးဇင်တို့ရဲ့လူပွားနဲ့မိတ်ဆွေဖြစ်တယ်မကွေးသားဖြစ်တော့မကွေးအခုမြင်တွေ့နေရတဲ့ဒါကြီးရဲ့ထိတ်မှာခွေးမနဲ့ခွေးမရက်တောင်ခွေးနဲ့မရက်တောင်ဆိုပြီးတော့ပြောကြသလိုချွေးမမတက်တောင်လို့လည်းပြောတယ်အခုတော့ဆရာတော်ကတော့ခွေးမတက်တောင်လို့လည်းပြောတယ်တိုင်းနဲ့ပတ်သက်လို့ဥစဉ်အရင်တခါတော့မတန်းတင်ပွားလိမ့်မယ်။ဓမ္မမစ်စင်ကြီးပြောစေချင်တာကပြောချင်တာကတော့လန်ငါဒီနေပြတော်တဲ့ဖူသလိုပဲအမျိုးမျိုးရှိလို့တောင်းများရှိလို့ပါနာအတွက်တတ်နိုင်များဆန်းဆောင်နေကြတဲ့ဆရာတော်တမတော်ရင်းနဲ့အတူရနေတဲ့ဒါနာအဆောင်ကြီးဘုရားတစ်ဆောင်ကြီးစောင့်ရှောက်နေတဲ့တန်ခိုးလိုအပ်ပါလေ။ဒါကြောင့်အခုတွေ့ရတဲ့ဥစဉ်မစ်စင်ဘဝလည်းမစိနေဖြစ်ကြဘူးဘုရားတိုင်းသားပဲတည်းလို့ပြောရမှာမဟုတ်ဘူးလက်ရည်တူအတန်းတူကစားကြတယ်မဟုတ်ဘူးတူလန်းနဲ့တူလန်းနဲ့ကိုတွားနေကြတော့ဓမ္မမစိတို့အခုလိုမစိနေဘာသာရေးဆိုင်ရာဆွေးနွေးချက်ကလေးတွေဆွေးနွေးကြလို့ပါဒါကြောင့်အရှင်ပြာဦးဝီလာကအနေနဲ့တပည့်တော်နဲ့ပတ်သက်လို့ဘယ်လိုများမြင်လဲစတင်ပြီးတော့တင်ပြပေးပါဦးဗျာဟုတ်ကြတော့ဦးကိုယ်လုံးကြီးကိုလုံးကြီးကိုလုံးကြီးတဲ့ဒီဟိုထိုးကိုနိုင်ငံရေးတဲ့ဥစဉ်ကျတော့အကောင်းဖြစ်နေလို့ရှိရင်အကောင်းမမကောင်းဖြစ်နေလို့ရှိရင်အားလေးကြောင့်ပြောတာအဲ့ဒါမှာအခုကျတော့ရှင်ပြားရဲ့ဘွေရဥဝိလာသားဖြစ်ပြီးလူ့ဘဝကိုရည်လင်းအဲ့ဒါကိုရည်လင်းရဲ့တမန်ညောင်းလေးနဲ့ကောင်းဆုနဲ့တန်လဲတတ်နိုင်နေမှာပြောပြပေးပါဦးဒါအမှတ်တရပေါ့အလင်းရောင်နဲ့တော့ဒီကရရတော့ပြောပါဦးဒီက80ခုနှစ်ပါတပြည့်ဆယ်တော့နေပြီဆယ်တော့ပြည့်အာစီတက်ရတယ်ဒီနေ့ကျောက်နှစ်နှစ်နှစ်တက်ပြီးတော့မကွေးတီခေါ်ရပါနှစ်နှစ်တက်ကြတယ်ခေါ်ရအဒီဖိုးပါတို့ကြောက်ပြီးလောက်တန်းပါတယ်ဘာစီပိုင်းပါအော်အဟမ်းဘာစီပိုင်းပါလောက်ပါတယ်ဒီမှာဒေသရှိဝင်လုပ်ငန်းကိုပြီးတော့အဲ့ပါတောင်းပြီးတော့တော့တော့စုကားပိုင်းသားရလို့လည်းလုံးထွက်ခဲ့တယ်ပြီးတော့မြို့တွေဆုံခဲ့ပါတယ်တဲ့မြို့တွေမှာတောင်းဝန်ထမ်းဆောင်နေတယ်မြို့အခုအမီးပြည်မှာပြီးတော့ဆက်လုပ်နေတယ်ဗျာဆက်ပြီးဒီမကွေးပွဲတို့စမောလုံးပေါ့ဗျာစမောလုံးခွာပေါ့ဒီမှာဒေသချင်းလုံးကောင်းကြောင်းပြီးတော့နော်အဲ့ဒီကပါတပြည့်အဲ့ပါအငယ်တန်းဆေးပွားပေါ့ဗျာအဲ့မှာကြီးတန်းဆေးဖြစ်တော့ပြီးတော့တန်းရုံးပါတန်းရုံးပါငကွေးတန်းရုံးပါရောက်ပြီးတော့အော်ရစ်ထွက်ရတယ်ဆက်ဆက်ဆက်ထွက်တယ်ဆက်ဆက်ထွက်ပြီးမှတပြည့်တော့တော့ကြီးကြိုက်ဘူးပွားပါလေတော့ကြီးကြိုက်ဘူးပွားပါပြီးတော့ဒီတန်းရောက်ရောက်လက်မှတ်ကုန်ရုံးပါလက်မှတ်ကုန်ရုံးရမှာတပြည့်မကောမှာပြောငပူတော့ inspector ဆိုလည်းဦးစင်ဝင်းဆက်ကတော့လည်းဆက်အောင်တလားကိုပြီးတော့3-4မျိုးလောက်သွားနော်အဲဘာဒီရတာအဲဘာကဒီရငပူတော့ရောက်တယ်ငပူတော့မကွေးပြန်ရောက်ငွေရတဲ့ကဘန်းတလေးအဲဘာငပူတော့ပြီးတော့စူပါဗိုင်ဇာနဲ့ရောက်တယ်နော်ပါကကြည့်ကြရင်ဘယ်လိုလဲ။အဲဒီကမှတခါမန္တလေးမှာအเจ้าမင်းကြီးတို့ဆိုသူကထွက်လာတယ်ဟမ်။ပြင်ဆင်မရဘူးပေါ့ထွက်လာတယ်ဆိုတော့ပြုတ်ထလာ။เจ้าမင်းကြီးသာဆိုသူကသူကြီးကလည်းသူကဘုရားမှာရုံးဆောက်တယ်ဟမ်။ရုံးဆောက်တဲ့ချိန်မှာရုံးဆောက်တော့ဘုရားအေးရတိုင်းအေးရတိုင်းဘုရား။ဟမ်။ရုံးဆောက်တော့တဲ့စိတ်ကြတဲ့စိတ်ကြအောင်ပါဆောက်တာကဦးဇေဒီဂျီယန်သားကထွက်ယူကထွက်ယူတော့ဦးဇေကခိုးဆောက်တယ်
ပစ္စည်းတွေခိုးတယ်ခိုးတာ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 ရော့တာပေါ့ဒီမှာအဲ့ဒီအမားတော့ဒီဂျန်ယူတာပဲဒီဂျန်သားနာပဲခံတာပဲဟုတ်အဲ့ဒီဂျန်ဘယ်အိုက်ကစ်ကဘူးလဲဒီဒီဂျန်တော့ဘူးလောက်အောင်လဲအတူစောက်တဲ့ကသူပြောနောက်ဆုံးဘဝမကြဖြစ်သွားအကျန်သားတွေကမပြောပါဘူးသူကဟိုတကားတွေဆိုဇေယျဆိုအဟောင်းနေဝဲကြီးပေါ့ခွေကြီးအဟောင်းနေဝဲစေတုတ်တာငူလာပါဘုရားကွင်းသားနာစောင့်ရှောက်ရေးအဖွဲ့ရွေချက်နဲ့တန်တိတ်ခံများတင့်ငញ្ញန်းကိုအခြေခံ၍အမျိုးဘာသာသာနာတည်တမ်းရေးအတွက်ကြိုးစားဆောင်ရွက်နေနှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တို့တက်စီပင်အောင်ဆောင်ရွက်ပြီ။သုံးအမျိုးဘာသာသာနာတို့ခုရုံးလို့ပြီးမိမိကောင်းစားရေးအတွက်စော်ကားနှောက်ရှက်ဖြည့်ဆည်းသူများကိုဖော်ထုတ်တားဆီးကာကွယ်မည်။လေးမိမိခန္ဓာအသက်မငဲ့ွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထောက်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတို့အတွက်မိမိခန္ဓာအသက်မငဲ့ွက်ဖဲကာကွယ်တားဆီးကျူစာဆောင်ရွက်သွားပြီရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာတာနာအတွက်ဆောင်ရွက်နေပါလေ